သွားကြိုက်ရာကနေပြီးတော့မှတဖုံကြီးတွေရောင်လာတာပြီးရင်ပါးတွေရောင်လာတာကနေပြီးတော့မှပပေါင်းနာအထိဖြစ်သွားတတ်တဲ့အကြောင်းလေးကိုဒီနေ့ပြောပြချင်ပါတယ်မင်္ဂလာပါကျမတော့မိပါသွားဆရာဝန်ပါရှင်အစမှာသွားကြိုက်တာပေါ့နော်သွားကြိုက်တယ်နာတယ်နောက်ကြတော့အပေါ်သွားနဲ့အောက်သွားနဲ့ထိရင်ကိုမခံနိုင်တော့ဘူးအန်ကျိတ်လို့မရဘူးအစာစားလို့မရတော့ဘူးပေါ့နော်အဲ့လိုမျိုးအချိန်တွေကြာလို့ရှိရင်သွားရဲ့ဘေးဘက်ချာလေးကတဖုံတွေတဖုံယိုတွေရောင်လာတတ်တယ်တဖုံလေးတွေမှာဖောင်းပြီးပြည်ဘူးလိုမျိုးလေးတွေတည်လာတတ်တယ်ပြီးရင်အဲ့ဒီဟာကိုမှကုသမှုမရဘူးဟဲ့ဆိုလို့ရှိရင်တချို့တွေဆိုရင်ပါးလေးတွေရောင်လာတတ်တယ်လူကြီးတွေရောနောက်ကလေးတွေမှာလည်းတွေ့ရတတ်တယ်ပါးဆိုလို့ရှိရင်ဒီလိုအပေါ်ပါးတွေဒါမှမဟုတ်ဒီမေးရိုးတွေအရန်ရောင်သွားတာမျိုးပေါ့နော်အဲ့ဒီလိုတွေမဖြစ်ရအောင်သွားကြိုက်ပြီးရောင်ပြီးဆိုတာကိုသိပြီးအထိမခံနိုင်တော့ဘူးဆိုတာ ਨੇ သွားစီကံကိုအမြန်ဆုံးသွားပါလိုအပ်တဲ့ဆေးတောက်ပါရောင်နေဆိုရင်မပေါ့ပါနဲ့နောက်တစ်ချက်ကမီယိုဖလာရတိုင်းရင်ဆေးလိုမျိုးတွေလိမ့်ကျင်ကြတာပေါ့နော်ရောင်နေဆိုတော့ရောင်နာကြအောင်ဆိုပြီးတော့လိမ့်ကျင်တယ်ဒါပေမဲ့အဲ့ဒီလိုလိမ့်လိုက်လို့ရှိရင်ရောင်နာကခဲသွားတယ်ပြည်တွေကစုသွားတယ်ပြီးရင်ဒီလိုအပြင်ကိုပေါက်ထွက်လာဖို့ရခိုင်တော့ပိုများတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကရောင်မီဟိတ်ဆိုရင်ဘာမှမလိမ့်ပါနဲ့တက်နိုင်ဆုံးဖြစ်နိုင်ရင်တနခါတောင်လိမ့်တာမကောင်းဘူးဒီတိုင်းထားပြီးတော့ကျွန်တော်တို့ဆေးတောက်လို့ရှိရင်ရောင်နာကျသွားမယ်ပြီးရင်သွားလေးကိုနှုတ်ရင်ဒါပြီးသွားမှာပေါ့နော်အဲ့ဒါကြောင့်မလို့ဒါဆောင်းရန်ရှောင်းလေးလာပြောပြတာပါရှင်ကျေးဇူးအများကြီးတင်ပါတယ်